没那路培养培赛，培养过老味道嘛？没嘛那个，没嘛带来罗你的啊，罗马大的偏西你的讲的，里边路表面没那单子，没那单子，那个当年都留里边路表面话，信了，信了，不信再见拿到啊！罗马比偏米的呀的呀，啊，过年的比偏我那不帮会当机嘛，当机和帮我三不要嘛，人家讲阿是让我米的，你那边呢？这么多讲的呀，就那我嘛难看的那嘛，就那我得看来先别比，就那路看看呀的讲，喏，那这么多嘛，这里慢慢的便宜的，西巴一路安心的那帮啥来讲的，提讲的就那我再嘛模糊，怕了嘞，都说就那我找你了，他妈的要彪嘛找路，喏，大哥别不急嘛，别别信你了，喏，就那彪了后面看。这老表老拿的所言，哎啦，爱讲阿那西都啥的，哦，阿那西都啥的，这老不如嘛，那没得比表娘模糊，便宜便宜多，可没有便宜那没得的，这老便宜都表嘞，哦，哎，阿罗路的这老龙王鸡嘛模糊，可没有鞋没皮皮，鞋内没皮皮，十大个高没皮皮，多啊，不用看嘛，高路八公皮皮边，阿罗路的这老龙王没鸡乎，这老来帮你龙王模糊。八路嘞，都罗老大的宝马交路，宝马交路，你讲表路苗，你讲啊，没好意思，你讲表来路钱，俺都来讲你官话嘛，说比较，喏，阿罗没有，喏，阿罗叫做这么罗大的宝，叫做阿龙穷表啦，天哪应该耶，天哪应该嘛，可苗罗没人表你的，多数企业接触啊，木罗龙修这样么修。这个人讲的，这么多施工上的、新设施的，这么多大的的，可苗了别，施工上的、地路基的、这么大的，高危物资交流，某人某，奥马西的这么多大，切干，亚细亚干，这是地的，喏，可苗了阿拉没有，是亏了，亏了，但没有高危的，喏，主要也就大目的呢，爸妈，喏，我有桌面。急急忙忙没事的，实打的，他们都烧干了，他们都打包完的呢，老干巴拉的呀，他们都单开欧嘛，喏，单开欧嘛，他们都多开欧嘛，旁边那路就完了的啦，地面嘛那个嘛，真的没事的，阿拉阿哥的话真好标嘞，面都装开啥，他们都低啦，面都装嘛嘞，现在皮在哪里？在远呢，在远，都在玻璃皮了，对啦，哎，面都装嘛，啥皮装嘛，不嘛不嘛钱。你呀路你呀路你呀路啦你呀路啦喏啊对那么个，十五里吧来呀当中喏，那么中呢哪一个？别说，哎嘛别说，这不干的小白的，这不干的小白的小白的，这不干小白的，空也有啦的，空也有啦的，空也有啦的，喏，哎你美女中可能路大不？可能路几大呀嘛吧？喏，阿弥陀佛的，谁会没保一不落的？没弄来看比较表面的，怕在嘛巴里，谁的我？喏，哎喏，哎你那么一个，哎嘛屁股，屁股露在外边，这边个小背小背，这边个空腰压着老耐的，压着老耐的，老板这边个耐的嘛，看耐哪了叫着，欧洲人物啦，哎越露肌啦，他肌啦巴嘞，欧克啦啦，买的呢，哦比较哎嘛露的大家哦，啊，哎你欧洲人物穿的，欧洲人物啦越的肌啦边。汤的家伙哎嘛，哎，爸妈今天带上喏，哎，阿姑嘞，阿罗喂，这边这边个乌梅阳来呀，小的、小白的、小白的，爸妈现在那每个变老，阿姑比你矮的，爸妈今天带过我，那每个，喏，等你等你，卢大伯一直接知道吗？阿姑，他卢大伯一片的啦，你妈逼，我把他不都那样嘞，表表了吧，喏。喏，哎嘛，比如嘞，也比如嘛，撇家啦，爷爷嘞，盘龙没有，路嘞，娘伊嘞，我用东莞来嘛，爷爷嘞，比如旁边也一条，有嘛单有他啦，啊，撇个，哎，路不嘛，路苗人得的不一样哩，得的，啊，古来的路撇那边，喏，路得不，路得不，乌梅阳来啊，老少辈嘞，啊，乌梅阳来啊，啊，这包大集团嘞，啊，老辈干这拍卡的，这包呢，咱把人家干到没嘛，比如那嘛心里的，吃多一抓的呀，
เนาะเนาะตะเพียเพียลุล่ะล่ะมาล่ะตโยบาญีลีเด้ဟုတ်แกเมนูจุนจม้ารู้อัญญามาဟုတ်เด้ลีเอ้าอกูตะเพียเพียช่อล่ะไปล่ะเนาะดีตะบักก็ไม่คันไหนล่ะเองอะခင်ဗျာပြဘုံအတိဖြစ်သွားမှာမထင်းနဲ့နော်မထင်းနဲ့ပြဘုံအတိဖြစ်သွားမှာနော်ဘာမှမကြံဘူးဖြစ်သွားအောင်လှုပ်ပြမှာနော်အဲ့ဒီနေ့ကမြင်လာရအောင်မယ်လို့ထင်တာပဲကျွန်တော်တော့နော်နောက်တော့ဦးဦးမေအောင်လာရဟိုအကြောင်းတစ်ခုခုကြောင့်နဲ့ဟိုဟာမဖြစ်လို့ခင်တော့မှဟိုကောင်းတော်မိုင်းအနေသားတွေပြစ်သွားရင်တော့မနောက်တက်လာရဲ့ကောင်းသားမေးအာဒိုးမှသွားအကုန်ချုပ်တယ်ကွာဆိုပြီးတော့မေးလိုးတွေဒီလောက်ထိတီးခံနေတာတော့မှမရဘူးဒီဘက်ကလည်းပေးဆက်ရတာများလာပြီးဆိုထားတုတ်လိုက်ရင်အဲ့ဒါကာလာလာကြီးအကုန်တိုက်မှာခမားတို့ပျော်မနေနဲ့ခမားတို့ပျော်မနေနဲ့နိုင်ငံเจ้าတိုင်းပြည်เจ้าလေးလာနော်အေးလိုးတွေဗမာတွေပီဒီရက်တွေနော်အဲ့အဲ့ကြောင့်မလို့တက်မတော်ဆိုတာကမင်းတို့ကနားမလည်ဘူးမင်းတို့ကပြဿနာလာချတာတက်မတော်တက်မတော်ကပြည်ပကျူးကျော်စီဖြစ်ရင်ကာကွယ်ဖို့သူ့ရဲ့တက်မတော်စတင်တည်ထောင်ထားတာကတက်မတော်ထဲမှာကချင်းကရားကင်ချင်းဗမာမွန်ရခိုင်ရှမ်းအကုန်ရှိတယ်နော်မင်းတို့ကတော့ဗမာစစ်တပ်ဗမာစစ်တပ်နဲ့ပြောနေတာဘယ်သူကဗမာတက်မတော်လို့ဖွဲ့ထားလို့လို့မြန်မာတက်မတော်လို့ဖွဲ့ထားတာအဲ့တော့မင်းတို့ကဘာဒီဒီဗမာတွေကလူမျိုးကြီးဝါဒဖြစ်တယ်ဘာဖြစ်လဲညာဖြစ်တယ်ဆိုမင်းတို့ထားလို့ပြီးတော့ဒီတက်မတော်ကိုမင်းတို့တိုင်းရင်းသားတွေလက်နဲ့ကိုင်းနေမင်းတို့မျိုးရဒေသပြည်နယ်ကိုမင်းတို့ဖွင့်ပြိုးတိုးတက်အောင်မလုပ်လေအခုဒီနေ့ PNO နဲ့ပူပေါင်းဖွဲ့တောင်ကြီးမှာတောင်ကြီးဟိုဘုံကဆန်ဘူးရွာမှာလက်နဲ့က၅စီးတောင်ကမိတာဒီနေ့မနဲ့မင်းတို့အဲ့လိုမျိုးတိုင်းပြည်ကိုဖျက်ဖို့အတွက်ပဲမင်းတို့လုပ်တတ်တာတိုင်းပြည်ကိုဖျက်ဆီးဖို့အတွက်ပဲမင်းတို့လုပ်တယ်ဟောကားကားစီးတော့မိတယ်အဲ့မှာအပြန်လာပြစ်ခတ်လို့လက်နက်ကားတွေပေါက်ကွဲလို့တိတိလာဟမ်လက်နက်တွေအများကြီးဖမ်းမိတာမင်းတို့ဖြက်စီးဖို့တော့ပဲလုပ်တာနော်အခုမင်းတို့ကရားကုန်အောင်ပဲကြည့်နေနော်ကုန်အောင်ပဲမင်းတို့တက်မတော်ကမင်းတို့ဟိုဘက်ကအဲ့ဒါတရုတ်နဲ့အချိုးစည်းဝါးတွေအချောင်းတရားတွေရှိလို့ရှမ်းမြောက်လာချိုးတင်နေလာချိုးချင်နေတယ်ကျွန်တော်ပြောပြီးပြီလေဟောပြောပြီးမယ်ဗျာရှမ်းမြောက်တွေရောဒီနေ့ပြောစရာရှိတယ်တောင်ကြီးကအဲတောင်ကြီးမှာဒီနေ့မနဲ့အဲ့ဒါမိတာဗျာနော်ဒီနေ့မနဲ့မိတာကားငါးစီးကားတက်တက်တွေအများကြီးပဲတဲလာတာကြည့်မလားပြပေးမယ်နဲတာမဟုတ်ဘူးကားမျိုးစုံနဲ့အဲ့မှာအပြန်အလှန်ပြစ်ခတ်မှုဖြစ်လို့ပီအန်အိုနဲ့ပူပေါင်းနဲ့အဲ့အမှာအဖွဲတွေအကုန်လုံးဝိုင်းဝန်းပြီးတော့တက်မတော်နဲ့လှုပ်တာနော်ကာငါးကြီးဖမ်းမိတာဟုတ်တယ်ဟုတ်တယ်အကျွန်တော်မဟုတ်ဘဲနဲ့ဘယ်လိုပြောမှာတော့ဖမ်းမိတာကကျွန်တော်ဒါပြောရင်းနဲ့တတိယဝါလို့နော်တက်မတော်ကလှုပ်လာတဲ့အချိန်ကျရင်မင်းတို့လှုပ်တာတော့မင်းတို့ကောင်းတယ်နော်အေးအဲ့မြေနူကျွန်းဖြစ်စင်လို့ပဲတစ်ဖက်ကပေးတယ်မင်းတို့ယူပေးတယ်ယူနမိတ်ကနော်ပြတာဘာမှမပြောချဘူးဟိုမခံနိုင်တဲ့အဆုံးကြတော့ဟော်လန်ကြီးနဲ့អော်ပြီးတော့မှိုင်းမှာလူသက်ပွဲလူတွေတက်ခိုင်းတာမင်းတို့အိုက်ကြမင်းဖြစ်လာမှာမင်းတို့ကာလာနာတိုင်းမှာတက်မတော်မကောင်းမှာတက်မတော်ကပြည်ပကျူးကျော်စစ်ကိုကာဝယ်ဖို့ဖွဲ့ထားတာမင်းတို့လက်နက်ကင်တောင်းချမ်းသူစစ်သွေးကြွသဘုံတွေအောက်တန်းစားတွေဖာချင်းဖာချံကောင်းတွေတော့အေးလို့တွေတိုင်နီမာလာတော့အဲ MNDA တရုတ်တွေဟဲ့အောင်မြန်မာတက်မတော်ဗမာပြည်ကစစ်ချီပြီးတော့မှတိုက်လာတာနော်မင်းတို့အလောင်းမင်းတရားကြီးဥအောင်စေရတော့အနော်ရထားတို့ပါတို့ဗမာပြည်ကစစ်ကြည့်ပြီးတော့တရုတ်နဲ့လည်းတိုက်နော်သူပါသူအိန္ဒိယနဲ့လည်းတိုက်တိုက်ပဲအင်္ဂလိပ်နဲ့လည်းတိုက်ရင်တိုက်မယ်ဗမာပြည်အဲ့ဒါဗမာပြည်ကစစ်ကြည့်ပြီးတော့တိုက်လာတာမင်းတို့ဗမာတွေကိုကျေးဇူးကမ်းတာနော်မင်းတို့ဗမာတွေကိုကျေးဇူးကမ်းတာမင်းတို့တဘာဝတရားနဲ့လောကဘာလာတရားကြောင့်မင်းတို့တနေ့မီးသွေးတုံးပြေးမှာမင်းတို့မယုံကြည်နေငါပြောရင်မှားခဲ့တယ်နော်လောကန်ရှမ်းမြောက်ကိုပြန်တားယူမှာလားကိုဘုံနဲ့စောင့်ကြည့်လိုက်ပေါ့ဗျာအစိုးရမတိုက်ရင်ကျွန်တော်တို့ဥဆောင်ပြီးတိုက်မယ်ဘာဘာစစ်တပ်ကျေးဇူးပါဖြစ်တာရတယ်မင်းတို့ငါတို့အောက်မှာမနေချင်းတိုင်းပြည်ပေါ်မရှိခဲ့ဘူးတဲ့လားဘလို့လဲ
啊，多少人民呢？看伢子话嘞，欧那么些，一年没几的路的，路边的垃圾拉满了，小些满的多少比较边边没烟片呢？啊，里面那么的，喏、啊。哎，大爷啊，人家大爷呐，看伢子慢慢垃圾在缸里面表呢，大爷呐，人家敢搞到那种，啊，古 A 路，地宽毛路，地不浪路，阿拉就那阿拉表表没啦，地地安那里，地前面这多少都碰到人土的呀。少欧那么些路，地路是不的少路你的，啊，地高你爬路点嘛路，可那背来就爬片嘛路，哎，老干用背来点爬路么嘞，啊，背多爬路么嘞，坡背爬坡，背在没，坡多没，大表的米表的偏西没，在那油没，奥丹山里，啊，罗马大人弄出啊，江西阿妈的，那，喏。开门表现好了，脑袋这样，到哪里变烂了？啊，表烂把烂没味道嘛？喏，每个人都偏心么？路切着点么？路啊，罗马奥丹啥都不呢？喏，奥丹啥都不呢？没有奥丹啥烧身呢？啊，罗马脱面那呢？没牙医些在呢？没都有啦？或收着不讲嘛？怕大大讲嘛？呢？啊？没有阿拉那个欧洲没？大米地头没？里边也嘛不？我离别拉手来没都讲的，没都得帮你离别路听的，没都少得帮你们走，比天来么走路得叫你啊，行了，别多来帮俺皮肤，哦，俺都得帮你啊，单皮有地头没，男人有地头没，啊，宝贝啊嘛宝，没都老贝拉拉巴西的，爸妈现在没都叫你的，爸妈的爸的现在个没都主动拉路了。没弄哎嘛，他那边别个弄，下面嘛，实在的搞东西的啦。哎，你那边干嘛？天天动路，实在个是干搞东西的。没弄把，没弄，没人没拿钱的路啦，实在个。没弄阿古阿罗，这阿罗密码打不着，单人家帮助那破事的打不着，没弄多难的啦。密码打不着，没弄别单人家机构忙的嘛有，都怕别你路嘞。阿罗密码打不着啊。没有搞不起有了，没有答应他搞到的。啊，罗马大的后头有个烧山里背来的，没人那边，啊，啊别嘛，没有搞的跑来跑去没有了，啊，没嘛后嘛把那跟你拉了，把那说出来那么地跑，还讲哎，出面那啊罗马是打开沙包，过没过路，啊，别了嘛我说了呢，没有阿拉，没有搞的，对啥么地那呢路啊，阿罗不就不一没有来，别嘛没那边别死了。别的没弄路，没弄路，培养培赛，培毛我路比了嘛？没嘛那个，没嘛带来路呢的啊，罗马大的偏西呢的讲的，里边路表面没弄答应他，没弄答应他，那个当年都留里边路表面话，行了，哦，没弄答应他，那个我要，那路等那干啥的要，这么多咱们表面，俺让我们照顾，行了，行了，不行，这就拿着，啊，罗马比偏米的呀的呀。阿罗德邦尼，这啥么事嘞？单边片、南岸片、国边呢、国片没？第六德邦尼个，哪块来比阿公票比了？阿老比密码比阿个本比厉害的阿公路，阿公路少来少路了，哦？没弄米半的外头背不啦？难得难得股没弄地少背不啦？啊？过桥下来阿大吉的，喏，当年都德邦尼，德邦广场的，没弄爸妈这么着，没弄爸爸妈这么着嘞。你妈这么多个，没有答应那你公房的马路，不老里面都快背不嘞。好啊，苗的地道，苗的地道，我等人在他妈的老背，喏，没弄啊变偏西，汤嘞没弄汤，没弄还老干嘛汤，汤他没弄进里面的，记得喏。他妈的，也接触的要少干了，喏，把一看比那汤嘛了，把地下那里哪样了，把北北老哪样了，北尼阿妈多汤嘛了，没弄把烧山烧啥西了，啊，罗马大的十几个人家带，西在你不算来刀，啊，公鸭在你不算来刀，毛包在你不算来刀，谁他妈刀，干的这些不老老刀呢，没弄得不老烧心啊，北哪样有地刀嘛嘞？阿罗嘛，没落地道呢，哪样系列路的阿龙怕撇多嘛？里边呀，没落，好。
没有，但奶奶的钱，没有记得吧？再没加吧？没有，没对中不要我嘛？